အဒီနေ့အကုကုတ္တလေးနဲ့ဘုဒ္ဓတာပြောပြပေးမယ်နော်ပတ်သက်ပြီးတော့ပေါ့လေနော်ဒီအကုကုတ္တလေးနဲ့အကုကုတ္တလေးကဒီမှာဒီလိုတတ်တတ်ရရကလေးဖြစ်နေအောင်လို့ဘလို့ကုတ်လဲဆိုတဲ့အခါကြတော့ဒီမှာအကုကိုကိုကဒီတစ်ဖက်ကိုလှဲလိုက်ပြီဆိုလို့ရှိရင်ဒီမှာရှိတဲ့ချုပ်ထားတဲ့ချုပ်စာရှိတယ်နေရအဲ့ဒီချုပ်စာရဲ့ဒီအကုကဲကိုဒီလိုလှဲတဲ့အချိန်မှာကိုကဒီမှာလက်ကလေးနဲ့ဒီလိုစမ်းကြည့်ရတယ်နော်စမ်းကြည့်ရတယ်ဆိုတာဘာလဲဆိုတဲ့အခါကျတော့ဒီမှာနေရာလွတ်ရှိနေသလားနေရာလွတ်ရှိတယ်ဆိုလို့ရှိရင်သူကပိတ်ဆာကသူကအဲပေါ့ပွားလေးဖြစ်နေတယ်နော်အဲပေါ့ပွားလေးဖြစ်နေအဲ့တော့အဲ့လိုပေါ့ပွားလေးဖြစ်နေတဲ့အခါကျလို့ရှိရင်ကိုကချုံလိုက်ပြီဆိုလို့ရှိရင်ဒီအကွက်တည်းကဒီလိုတတ်တတ်ရရမရှိတော့ဘူးကိုရဲ့လက်အတိုင်းကိုသူကတွန့်ပြီးတော့လိုက်လာတာနော်အဲ့လိုမျိုးလိုက်လာတယ်ဒါကြောင့်မို့လို့အကွက်ကွက်တဲ့အချိန်ကျလို့ရှိရင်အရန်ကိုတတိထားရတယ်နော်ဒီဒီလိုပြန်လှဲ့တဲ့အချိန်ဖုံးတဲ့အချိန်မှာတေချာလေးကိုစနစ်တကျလေးလုံးရတယ်နောက်ပြီးတော့နောက်တစ်ချက်ကဒီမှာတွေ့လားပင်အပ်နဲ့ပဲထိုးရတယ်เนาะဒီလိုကလစ်တွေနဲ့လုံးဝထိုးလို့မရဘူးကလစ်တွေနဲ့အဲဒီလိုကလစ်တွေနဲ့သုံးလို့မရဘူးเนาะဘာကြောင့်လဲဆိုတော့ကလစ်တွေနဲ့သုံးတဲ့အခါကျလို့ရှိရင်ဒီကလစ်ကနေပြီးတော့ဒီပိတ်ကိုပါကိုဖြုတ်တဲ့အချိန်မှာပိတ်ကိုဆွဲသွားတယ်ဆွဲသွားတဲ့အခါကျတော့အဲ့ဒီဟာလည်းသူကဟိုဖြစ်နိုင်ခြင်းရှိတဲ့တစ်ချက်เนาะအဲ့လိုဆွဲသွားတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ကိုကတော့မသိလိုက်ဘူးချုပ်လိုက်တယ်အဲအဲ့ဒီမှာပဲเนาะဒါကြောင့်မလို့အတွန့်နေဖြစ်ပြီးတော့မလှလာเนาะဒီမှာဒီချဲချုပ်ထားတဲ့ဟာကြည့်เนาะအဲ့တော့ဒီချဲတို့ဒီမှာပင်အပ်နဲ့တေချာကိုထိုးရတယ်เนาะအဲ့လိုထိုးထားတော့မှဒါလင်းဒီအကွက်တရားချုပ်တဲ့အခါမှာထွက်လာရင်လှလာပပထွက်လာတယ်လို့เนาะယေရှုတင်ပါတယ်ရှင်နိုင်စမင်းအဲနီလာကွေးပါရှင်